ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဒီမနိုင်ငံမှာဖြစ်ပျက်နေတဲ့ဟာတွေစောက်တတိယမရှိဘူး။မင်းတို့ဥစားဘုံညမနိုင်ငံမှာအခုရေတော့ဘုံလုံနေတဲ့နော်။ဟိုတိုင်းရင်းသား135မျိုးတည်းကဟလာမုတ်ဆိုးမသာသမီဖာသမသာသမီတွေနော်။မင်းတို့တော်တော်လွန်နေกว่าငါလေ။ဟာရှိတရက်ကလည်းဟိုစစ်မှုတန်းဟိုဦးလေးကြီးပေါ့နော်သူ့ကိုယ်သူပြစင်ထုတ်ပြန်လာတဲ့ဟာလေးကိုမင်းတို့ဟာလာတက်ဖြတ်ပြစ်လိုက်တယ်။ဟောဒီနေ့ဆိုလဲကြည့်ဟမ်ဟိုစစ်မှုတန်းအဘရေပေါ့နော်ဦးစော်လွင်ပေါ့နော်ဦးစော်လွင်ကိုမင်းတို့ကောင်းနေဒီဘဆိုရင်ခြေလောက်တစ်ဖက်မပေါအောင်ဟမ်ခြေလောက်တစ်ဖက်မပေါအောင်ဟမ် PD ရဲ့အယောက်20လောက်ကဝိုင်းရိုက်ပြီးတော့ဝိုင်းတက်တယ်ဟမ်ဘာတက်တယ်လဲလီးတက်တယ်ပါလားဟာဟာမင်းတို့ကောင်းနေမင်းတို့လုံးရက်တရားမင်းတို့လုံးရက်တရားငါလီငါလို့မို့သားအ၆တီမင်းတို့မိမတွေနော်သိလား PDF ဆိုတာဘာလဲဟမ်ဟမ်ဘာလုံးနိုင်လို့မလဲကွာမင်းစစ်မှုတန်းအောင်ဖိုးကြီးကွာဟာလားခြေလောက်တစ်ဖက်ပြက်ခြေလောက်တစ်ဖက်မပါတော့ဘူးဟာလားဟမ်မင်းတို့ဘာလုံးနိုင်ပါလဲဟာလားမင်းတို့ဘာလုံးနိုင်ပါလဲကဲပြောပါဦးဟမ်မင်းတို့လက်နက်ကိုင်းနေတဲ့တက်မတော်လီမင်းတို့ဒဲသွားစော်လေကွာဒဲစိန်ခေါ်လေကွာနော်ဘာမှဟိုစစ်မှုလည်းမထမ်းတော့စစ်မှုလည်းမထမ်းတော့နော်မင်းတို့ကောင်းနေနော်ဥစားပေါ့ဒီနိုင်ငံအတွင်းမှာဖြစ်ပျက်နေတဲ့ဟာလားဖြစ်ပျက်နေတဲ့ဥစားပေါ့ဒီလက်နက်ကိုင်းဒီဟိုကွန်မြူနစ်ပါတီကွန်မြူနစ်တွေပေါ့ကွာပြောမယ်ဆိုကွန်မြူနစ်တွေတော်တွင်းတပုံတွေကိုရှင်းတယ်ဒီဟုတ်လားခြေလောက်တစ်ဖက်တောင်ပေးဆက်ခဲ့ပြီးပြီမင်းတို့မြန်မာနိုင်ငံမှာမြန်မာအတွင်းထဲမှာနေထိုင်ဖို့အေးချမ်းစွာနေထိုင်မျိုးသူခြေလောက်တစ်ဖက်လက်တွေပါပေးဆက်ပြီးသွားပြီဟမ်ဘာလို့မင်းတို့ကောင်းနေရဘာမှမင်းတို့မတုံ့နဲ့ခြေလောက်တစ်ဖက်တောင်မပါဘူးကွာသူ့ကိုယ်သူတော့လမ်းကောင်းကောင်းမလျှောက်နိုင်နဲ့ဟာလားဒီစစ်မှုတန်းအောင်နေဟာလားဟမ်မင်းတို့ဘာလို့တက်ဖြတ်နေတာလဲပြောင်းနေအဲ့ဒါတက်တိလို့မခေါ်ဘူးကွာသိလားဟမ်မုတ်ဆိုးမသာသမီတွေဟမ်ပြောင်းနေအဲ့ဒါတက်တိလို့မခေါ်ဘူးကွာအယောက်20လောက်ဒီရိုးစားစစ်မှုတန်းအောင်အဖိုးကြီးကိုဝိုင်းရိုက်တက်တာတက်တိလို့မခေါ်ဘူးသိလားငါလိုးမမုတ်ဆိုးမသာသမီတွေမရေပါသာသမီတွေခွေးဝဲသားတွေဟမ်တက်တိရှိတယ်ဆိုရင်တက်မတော်ထိတ်တိုက်စော်လေကွာဟလာသူတို့လည်းသူတို့မှလည်းမင်းတို့လည်းလက်နက်တွေနဲ့သူတို့မှလည်းလက်နက်တွေနဲ့ဘာမှမလုံးနိုင်တဲ့ဒီစစ်မွန်ဒီအောင်အဖိုးကြီးတွေပဲမင်းတို့ပြန်ထည့်လာကြပြီဟမ်ဘာဆိုင်လို့လဲဟမ်မင်းတို့ပြောတော့အာနာရှင်တော်လန်ကြီးအာနာရှင်ပြုတ်ကြကြီးဒီစစ်မှုတန်းအောင်အဖိုးကြီးတွေကမင်းတို့လုံနေတဲ့အာနာရှင်နေလားကဲပြောပါဦးဟမ်ဟမ်ကိုမေကိုလို့မုံဆိုးမသာသမီးတွေဝင်ခဲ့ဟမ်ဝင်ခဲ့လို့ရတယ်မင်းတို့လက်ကားကောင်နေငါလုံးမသားတွေတိုင်းပြီကိုဖျက်ပြီးသူချင်းတက်အခုဘာမှဟိုဖုန်းကြီးတွေပဲလှဲ့လာတယ်ចောင်းဆရာဆရာမတွေလှဲ့လာတယ်ဟဲ့လားပြီးသူတွေပဲဟိုသာပေါ့အေးချမ်းစွာနေထိုင်နေတဲ့ဒလန်တွေတွေ့လှဲ့လာတယ်ဟဲ့ကောင်မင်းဂုတ်တယ်ပြလိုက်မကြီးနဲ့မင်းတို့ကောင်နေလဲအမျိုးသားကြီးဘောမအမျိုးသားကြီးလက်ကားကောင်နေသိလားတိုင်းတစ်ပါးမြေမှာချစ်တက်တယ်ဟဲ့လားမင်းတို့လဲလက်ကားကောင်နေနော်နိုင်ငံတော်ထောက်ခံတယ်တက်မတော်ထောက်ခံဆိုလက်ကားကောင်နေဟဲ့လားငါလိုက်ခဲမှာဂုတ်တယ်ပြားတွေဝင်မကြီးနဲ့မင်းတို့ကောင်းနေလက်ကားနေဟာလားမင်းတို့ကောင်းနေရတယ်မင်းတို့ရဲ့စိတ်ထဲမှာလဲအချောင်းနေအချောင်းစားနေသီးလားနိုင်ငံတော့အလံကိုမတက်နဲ့မင်းတို့ကောင်းနေကြောက်နေနိုင်ငံတော့အလံမတက်နဲ့ဟာလားလက်ကားတွေမင်းတို့ကောင်းနေဟိုစားလိုင်းမော်တက်ငါလီးဟိုစားမျိုးသားဟိုမျိုးကြီးစိတ်တက်မျိုးသားရေးတာပြောတာငါလိုက်ထဲမှာလိုက်မပေးနဲ့မင်းတို့ကောင်းမျိုးတွေစောက်ကြောက်နေဟာလားဒီလောက်ငါရှေ့ကနေထွက်ပြီးတော့လှုပ်ဆောင်နေတယ်မင်းတို့ကောင်းနေဝင်းရံမှုမရှိဘူးမင်းတို့မိသားစုတခုကောင်းစားဖို့တည်းမကြည့်နဲ့ကွာနိုင်ငံကောင်းစားဖို့ကြည့်တိုင်းနိုင်ငံလုံးမှာရှိတဲ့ပြည်သူပြည်သားတွေကောင်းစားဖို့ကြည့်သိလားနိုင်ငံကိုချစ်တဲ့ကိုလူမျိုးကိုဘာသာကိုချစ်တဲ့ဆိုရင်ဟာလားဒီလောက်အရေးကင်းကာလမှာဟာလား
မင်းတို့ငါအမြဲတမ်းပြောပြနေတယ်အခုချိန်မှာတကယ်လိုအပ်နေတယ်တကယ်ကူညီပေးပါဟာလားမင်းတို့အစင်မပြေလို့ငါမပြောဘူးအစင်ပြေလို့မင်းတို့ပြောနေတာနိုင်ငံเจ้าမှာနေတဲ့ညီကိုတွေတချို့တချို့တွေကအစင်ပြေတယ်ဟာလားဒီလိုင်းမော်တက်ပြီးတော့ကာရာဝေးဆိုးနေတာလီတာမျိုးသားရေးမဟုတ်ဘူးကွာမျိုးချစ်စိတ်တက်မဟုတ်ဘူးကွာနိုင်ငံတော်အလံကြီးလိုဂိုတက်ထားပြီးတော့အချောင်းနေချောင်းစားစိတ်တက်နဲ့နိုင်ငံတော်အလံဘိုးသားလိုဂိုမတက်နဲ့ကိုနိုင်ငံကိုချစ်တဲ့ကိုလူမျိုးကိုချစ်တဲ့ဆိုရင်ကိုပြည်သူပြည်သားတွေတပ်ဖြတ်ခံနေရတာတွေမင်းတို့မထွက်ရဲဘူးငါရှိရထွက်ပြီးနေတယ်နားလေလားချောင်းနေချောင်းစားဟာလားအေးချမ်းပြီဆိုမှချောင်းနေချောင်းစားဝင်လုံးမယ်ဆိုပြအမျိုးသားကြီးလာမလုံးနဲ့ဟာလားနိုင်ငံကိုလာမထောက်ခံနဲ့အခုချိန်မှာလိုအပ်လို့ငါပြောနေဟိတ်ကောင်းနေဒီလိုလိုရှိနေတယ်မင်းတို့မထွက်ရဲဘူးငါရှိရနေထွက်နေတယ်မထွက်ရဲရင်နောက်ကနေဝင်းရံဒီအခုချိန်မှာဘိုးစားဟိုတင်းတော့တွေမင်းတို့မလို့ဟိုတင်းတော့တွေထဲမှာဟိုတိုးစားပေါ့တွဲပြီးတော့ဆူနိုင်နေအောက်ချိန်မှာဖြစ်နေတာတွားကြည့်နိုင်ငံထဲမှာတိုက်ပြက်ခံနေရတာတွေတော့အခုဘိုးစားဟိုမနေ့ကညဆိုရင်ရေစကြိုးဟာလားညောင်တော့အုပ်စုညောင်စည်းရွာမှာဟာလားဒီဟိုနာဆာကအိမ်ဆောင်ဆိုရတမတော်ကိုထောက်ခံတဲ့မိသားစုတွေဟာလားဟိုဓမြလာတိုက်သွားတယ်63သိန်းပါသွားတယ်နော်63သိန်းပါသွားတယ်အဲ့မှာတကြီးရွယ်ဟိုတွေပဲကြံတာဟာလားဒီလက်နက်တွေခင်ဗျားတို့ရှိကိုကျတို့ဓမြတိုက်တာဒီလက်နက်တွေဒီပတ်ဆက်တွေနဲ့ကျတို့တနက်ဝယ်ရမယ်ဆိုပြီးတော့ဒီအဲ့ဒီရိုးသားပေါ့ဟိုရေစကြိုးမျိုးနဲ့ဟာလားညောင်တော်အုပ်စုနော်ညောင်တော်အုပ်စုညောင်စည်းရွာမှာညဖြစ်တာအဲ့နားမှာတက်သုံးတက်ရှိတယ်သိလားအဲ့ဘဝင်းကြီးမှာတက်မတော်ကငါတို့တက်မတော်ကတက်သုံးတက်ရှိတယ်ဟင်ရောက်လာတဲ့ကတနက်တွေဖောက်တယ်ဟလားညတိုက်သွားပြီးတော့တနက်တွေဖောက်ပြန်သွားတယ်အေးဆေးပဲတဲ့ဟမ်ကျွန်တော်လည်းပြောလိုက်တယ်ဒါပုံမင်းလေးပဲကျွန်တော်ပြောတယ်ခင်ဗျားတို့ကျွန်တော်လိုင်းပေါ်မှာကျွန်တော်ပြောနေတာလက်ကားပြောနေတာမဟုတ်ဘူးတကယ်လောက်တဲ့လူကိုဝင်းရံဆိုတာလက်ကပါသွားမှတော့ကျွန်တော်လာပြောနေကျွန်တော်လည်းခေါင်းချောက်ခံဟလားကိုစိတ်ကိုစားကိုနိုင်ငံကိုချစ်တဲ့ကိုပြည်သူကိုချစ်တဲ့တကယ်အကြမ်းဖက်လုပ်နေတာကိုအကြမ်းဖက်ပြန်လဲဟလားနှိမ်နှင်းနေတဲ့အဖွဲ့တွေရှိတယ်ကျွန်တော်လည်းကားပြောနေတာမဟုတ်ဘူးပြောပြနေတယ်ဝင်းရံခိုင်းမှုပြောပြနေတာဖြစ်လာမှတော့ဟာကျမတို့ပါသွားပြီကျမတို့ဘယ်သူမှတမင်းနဲ့ပါသွားမှတော့တမင်းနဲ့ဟလားအဲ့ပါသွားတဲ့ပတ်သက်ပြီးဟလားလိုင်းပေါ်မှာပြောနေတာဝင်းရံပေးပါကိုပခုံးလေးထားနိုင်တဲ့အချိန်မှာဝင်ထမ်းပါဆိုတာလက်ကားပြောနေတာမဟုတ်ဘူးဒီလားပါသွားမှာကျမတို့မိသားစုဟိုဘယ်သူမှလည်းမကူညီဘဲဟိုတက်မတော်လည်းအကူအညီတောင်းလို့မရဘူးဘယ်သူမှလည်းအကူအညီတောင်းလို့မရတော့ဘူးဟုတ်လားပါသွားမှာလာမပြောနဲ့ဒီလားမပါခင်เนี่ยအဲ့လိုဖြစ်မှကြောက်လို့တကယ်လုံနေတဲ့အမပြည်သူစစ်ဖွဲ့တွေရှိတယ်တက်မတော်သားလေးတွေရှိတယ်ဟုတ်လားခင်ဗျားတို့ကြောအေးအိတ်နိုင်မှုခင်ဗျားတို့ကူညီပေးဖို့အတွက်ဒီကလေးတွေအတွက်နိုင်ငံတော်ကလည်းလက်စားပေးပါတယ်ဟုတ်လားရိတ်ခါပေးပါလေဒါပေမဲ့ကိုပြည်သူကခင်ဗျားတို့အေးချင်းချမ်းချမ်းဖြစ်ဖို့အတွက်ဒီကလေးတွေကိုအားသေးကြေးပါဝင်းရံပါဆိုတော့ကျွန်တော်အလကားမင်းမင်းကအလကားပြောနေရမို့ကျွန်တော်ကိုကျိုးအတွက်ကျွန်တော်ပြောနေရမို့ဘူးသိလားမင်းပြောမလားဟဲ့အောင်မင်းဆိုးဟုတ်လားမင်းပြောမလားမင်းတတိရှိတယ်ဆိုမင်းပြောမလားဟဲ့အောင်ဟမ်ငါလုံးမသားမုတ်ဆိုးမသားသမီးမင်းပြောမလားဟဲ့အောင်ငါအခုချိန်ပြီမယ်ဟဲ့အောင်မင်းဆိုးဆိုတဲ့ကောဟမ်မင်းပြောမလားဟဲ့အောင်ဟမ်မင်းအားကိုးတဲ့မင်းအဖေ CRB ခေါ်အန်ယူဂျီကိုမင်းယုံကြည်ရဆိုငါလည်းတက်ချိတ်လိုက်ပြောမလားမင်းရဲ့ညီမကြီးမှရှိရဲ့လိမ့်စာပါတိကျပြောလိုက်အေးငါလည်းညီမကြီးမှရှိရဲ့ငါ့ရဲ့လိမ့်စာတိကျပြောမယ်ဟမ်ဟမ်ရောင်ဟမ်မင်းနှမငါလိုးပါသီးလားကတော့ပါရဲ့ကျွန်တော်ဆေးရောင်မင်းဆိုမင်းနှမမင်းမကဆာငါလိုးပြမယ်ကြည်လားသီးလားမင်းတက်တိရှိတဲ့ဆိုရင်မင်းငါနဲ့တက်ချိတ်မလားငါချိတ်ပေးမယ်ဟမ်ဟမ်ရောင်ရင်ထဲမှာပန်းနေပွင့်နေမှာဒူရင်းသီးသီးနေရမင်းတတိရှိရဆိုရင်ငါလည်းပြောမလားအခု27ရာစုမှာဖြစ်နေတဲ့ကိစ္စပြောမလားရအောင်ငါလုံးမသားဟမ်ကိုမေကိုလိုးတွေခွေးဝဲသားတွေငုတ်ဆိုးမသားသမီးတွေနှုတ်ကြီးစိန်သားသမီးတွေမင်းမေနှုတ်ကြီးမင်းမေနှုတ်ကြီးစိန်နှုတ်ဘာကြောင့်ကြီးတယ်ဆိုတာမင်းအသိလားဟမ်ရအောင်လေဘာမရိုင်းညင်သူများတဲ့နှစရိုင်းတတ်တယ်သူများတဲ့နှစဆဲတတ်တယ်ဟိလားကိုမေကိုလိုးခွေးဝဲသားမှာနေဟလားမင်းတတိရှိရဆိုချိတ်မလားငါနဲ့ပြောမလားမင်းစောက်ခွက်ပြောပြီးတော့မင်းစောက်ခွက်ပြပြီးငါလိုက်မှချိတ်မလားရအောင်ညက်ဆိုးဆိုတဲ့ကောညက်ချိတ်မလားရအောင်ဟမ်မင်းအားကိုးတဲ့ NGO ကိုအားကိုးတယ်ဆိုရင်ဟဲ့ငါနဲ့လိုက်မှချိတ်မလားအာလုံးမသားမင်းမိမဖာဦးသားဖာတယ်ဦးသားဖာတယ်ရဦးသားဖာဦးခါဆိုင်ရောက်သွားမယ်
မင်းတတိချင်းချိတ်မလားချိတ်လဲငါချိတ်ပေးမယ်စားရှိလားဟမ်မင်းစီယာပြေးကိုအန်ယူအန်ယူဂျီကိုယုံကြည်ရဲဆိုငါနဲ့ချိတ်လိုက်ရေခုလိုက်မှချိတ်မလားရောဟမ်ကိုမေကိုလို့ထွက်မသွားနဲ့မင်းတတိချင်းဆိုဝင်လဲလိုက်ချိတ်လိုက်ဟဲ့ငါဆိုရဲကောင်စောက်ခွက်ပြပြီးလိုက်လွင့်လာတော့မင်းမေစောက်ပတ်အာနာရှင်တတ်ချင်းတက်မလို့ထိရက်တက်ပါမင်းမေစောက်ပတ်ဘာမှမဆိုင်တဲ့လူကြီးလီးလို့တတ်နေရလားဟမ်ငါလုံးမသားကြီးခုအတိအသိညာမအသိညာမရှိသေးဘူးလားဟမ်မင်းတို့ရေးတော့ပုံလောက်ကလောက်လာတဲ့ထောက်ပြလေးဘဲတဲ့ဘယ်ဟာကိုတိုင်းမိအတွက်ကိုလူမျိုးအတွက်ကိုပြည်သူအတွက်ဟမ်ကောင်းကျိုးဘယ်ဟာရှိလဲရောက်နေအာလုံးမမုတ်ဆိုးမသားသမီးတွေစောက်ဖြစ်အုံနောက်ညံကမရှိဘူးမင်းတို့လူဆိုတာကလူဆိုတာပါဇက်ကလည်းပြောတာတီးရတယ်လုတ်ရက်လုတ်ရက်ကလည်းမှန်ကန်ရတယ်သိလားမင်းတို့မုတ်ဆိုးမသားသမီးလုတ်ရက်ဘယ်နှမှန်လဲထောက်ပြစံရောက်နေ27ရာစုကနေအခု22 22လေးလပိုင်းရောက်တော့မယ်ဟမ်အလုံးမသားတွေစောက်ထမင်းစားပြီးချီးအောင်တော့နဲ့နိုင်ငံကိုဖျက်နေရမင်းတို့ကောင်တွေဖျက်နေတာမင်းတို့မုတ်ဆိုးမသားသမီးတွေဖျက်နေတာမင်းတို့ NLD ပါတီရကောင်တွေဟာလားစောက်အသိဉာဏ်မရှိငါလီအရေအတွက်တွေရှိပြီးတော့အရေချင်းမရှိတဲ့ဖွဲ့ထားလီပါတီငါဆဲတယ်ကွာ NLD ပါတီလီပါတီငါဆဲတယ်ကွာဟာလားเออเมนูนัสกะไอ้สาวซูยะบ่าไม่เผื่อใจเหงาเซ่เด้กว่าอันเนรีปาร์ตี้ข้องซอไอ้มาตีนอู้เด้เซ่เด้กว่าฮะตีนอู้เด้ลีเด้ตีล่ะเซ่เด้เฮ้ซอบัดดิเราจั้มบัดลงเนี่ยลีดีปาร์ตี้เราไม่เผื่อใจเหงาลีลีปาร์ตี้อันเนรีปาร์ตี้ลีปาร์ตี้มุโซมาปาร์ตี้ปีเพ็ดปาร์ตี้อันเนรีปาร์ตี้ลีเซ่เด้กว่าแกเบกองแลเบกองโจซา65เนี่ยเบกองเบียวมาแล56เนี่ยเบกองซ้วยออกมาแล้วเบกอง905เนี่ย905เนี่ยเบกองซ้วยมาแล้วဒီတော့နိုင်ငံအတွင်းထဲမှာပြည်သူချင်းတတ်ပြနေရအကြမ်းဖက်မှဆိုင်လို့ဘယ်အရောအကြမ်းဖက်ပြောမှာလဲဟမ်နေ့စဉ်နဲ့ဆက်လီဥစားမို့အခုတက်မစစ်မှုတန်းစစ်မှုတန်းအဖိုးကြီးတွေအလဲလဲလာပြီဟာလားစောက်ယူလားမရဘူးလားမင်းတတိရှိလိုက်ရလေရုပ်ပြလိုက်ဟာလားရုပ်ပြလိုက်မင်းငါစောက်ယူလားဗာယူလားဆိုတော့မင်းတို့သိကျင်နေဆိုရမုတ်ဆိုးမသတ်သမီးတွေရောအဲ့တော့မုံဆိုးမသားသမီးနိုကြီးရင်သားသမီးတွေဟာလားလိုက်ချိတ်လို့ရတယ်သိလားတတိရှိရင်ဆောက်ခွက်ပြရင်ချိတ်လို့ရတယ်မဆဲနဲ့တတိရှိရင်လိုက်မှချိတ်လို့ရတယ်ဟာလားဟမ်ဆောက်ခွက်ပြရင်ချိတ်မလားဟမ်နိုင်ငံရေးတွေနိုင်ငံရေးတွေပါတီတွေနိုင်ငံရေးသမားလည်းမဟုတ်ဘူးငါအမည်ပြင်သမားလက်တွေ့သမားဟာလား88ကားတွေဟိုဟာတွေငါလာမပြောနဲ့မင်းမေကိုတဲ့မင်းအွန်လိုင်းလုံးပါတဲ့အေးမင်းအွန်လိုင်းလုံးမလို့သူကမင်းနှမတွေမင်းမေတွေငါတို့ကလုံးပါအာငါတို့ဘူးပါသိလားနော်ဆောက်ယူလာမရှိယူလာမင်းတက်ကြည့်လိုက်ပါလားငါအလီမုတ်ဆိုးမသတ်သမီးမုတ်ဆိုးမသတ်သမီးတွေဟမ်ဘာဆောက်တိဘာအုံးကြောင်ပါ့လီရေးတော့ပုံပါလားငါလီရေးတော့ပုံပါလားဘာရေးတော့လီရေးတော့ပုံပါလားမင်းစပတ်ရေးတော့ပုံဟမ်မင်းတို့ဆောက်ယူနေတာဟိုနိုင်ငံတကာကနိုင်ငံတကာမှာဟိုမှာခိုးကြောင်ခိုးဝဲအင်ဂျင်ကန်းနဲ့အင်ဂျင်ကန်းနဲ့မှာဟိုအင်ဂျင်ကန်းနဲ့မှာဥစားဟိုလက်တော်လေးတစ်လုံးနဲ့မြှောက်ပေးနေတာသိလားဟမ်ဘာဆောက်ရည်ချင်းရှိလဲဟမ်ကိုမေကိုလိုးတွေဘာလိုးမသားတွေမျိုးဖြက်ကောင်တွေဟမ်လီပီဒီရက်ပါလားဟမ်ဓမြတက်ခိုးပြည်သူချင်းတက်ဒါလားပြည်သူတွေလီပြည်သူတွေပါလားဟုတ်လားဟမ်လီရေးတော့ပုံအောင်မယ်ဖေဝါရီလတည့်ရနေ့တည်းကမင်းတို့ရေးတော့ပုံကြိုက်တလောက်လို့လီတော့မအောင်ဘာဆောက်ရေးချင်းမှမရှိတယ်ကဘာရေးချင်းရှိရောမင်းတို့တောင်းစားမယ်ဟာလားဘုကျော်အောင်စံပုံပြပြီးတော့နိုင်ငံတကာမှာတောင်းစားမယ်ဒါပဲရှိတာမင်းတို့ရေးချင်းကဟာလားဟမ်ဒီချပြန်လေးလာမင်းတို့ရဲ့ယာဇဝင်မင်းတို့လှုပ်ဆောင်ချက်ဒီပြန်ဒီချပြန်ကြည့်ဟိုဘက်ကလူကြီးစိတ်သားသမီးတွေဒီချပြန်ကြည့်သိလားမင်းတို့ဆက်ထားတဲ့တခြင်းတွေပါတဲ့ဟုတ်လားလမ်းဘေးမှာသတောင်းသားတွေဝဝဖို့ခောက်ပြီးတောက်စားနေတာမင်းတို့တခြင်းကအဲ့ဒီကမင်းတို့အဆင်ကိုတိလိုက်တော့သိလားသိလားနိုင်ငံတကာကိုဘိုကျုပ်အောင်စံပုံပြပြီးတော့တောက်စားရလဲမင်းတို့ပဲသိလားအရေးချင်းမှမရှိတော့ဟမ်အရေးတွက်တွေများတယ်အရေးချင်းမရှိတော့ဘိုကျုပ်ဓာတ်ပုံပြပြီးတော့နိုင်ငံတကာမှာဟုတ်လားတောက်စားတယ်ဟာလားတရောင်းစားဖွဲ့ဟောအခုပြည်တွင်းထဲမှာဗာဖြစ်လဲပြည်သူချင်းချင်းတက်ဖြတ်တယ်ဟာလားမရင်းချင်းနဲ့ဓမြတိုက်တယ်ရွာတွေကိုမိရှို့တယ်ဟမ်
အလကငါလီအပွဲစည်းတစ်ခုဆိုတာအပွဲစည်းတစ်ခုဆိုတာသူတို့သွားတဲ့မူနဲ့သူတို့ကလှုပ်ဆောင်ချက်ကိုကြည်တာကွာသိလားအပွဲတစ်ခွဲဆိုတာကဟမ်မင်းတို့သွားနေတဲ့လက်သုံးချောင်းထောင်းနေတဲ့ဟာလားမင်းတို့ရောပါလေ CRPA ကို NUG ကနေဆင်းသက်လာ NUG ကနေဆင်း Federal Army Federal Army ကနေခုဘာကြီးဖြစ်လာလဲ PDF ဟမ်မင်းတို့ပြောနေတဲ့မူနဲ့မင်းတို့လှုပ်ဆောင်ချက်တွေနဲ့တစ်ထက်တည်းကြသလားဟမ်တစ်ထက်တည်းကြသလားအာလီးတဲ့ကိုပြည်သူချင်းချင်းတက်ဖြက်ဘာမှမဆိုင်နဲ့ဟာလားစစ်မှုတန်းအောင်နေကွာ6လောက်တစ်ဖက်ကွာ6လောက်တစ်ဖက်ပြက်နေတဲ့ဟာလားစစ်မှုတန်းအောင်တယောက်ကိုအယောက်20လောက်ဝိုင်းတတ်တယ်ဆိုတော့မင်းတို့တက်တီကိုကဘာကြည့်အောင်မသိလားဟမ်စောက်ယူးတွေငါလုံးမသားတွေငါတို့နဲ့ညနေချင်းဆိုင်မတွေ့လို့ရတာတွေ့အောင်ပါဟာလားတနေ့တဲ့ချိန်တွေ့အောင်မှာမလို့တော့ဘူးသီလားနော်မင်းတို့កောင်နေနဲ့ဟာလားမင်းတို့កောင်နေနဲ့တနေ့တဲ့ချိန်တွေ့အောင်မှာသီလားတိတ်မလို့တော့ဘူးနော်ဆောက်ရှက်လည်းမရှိဘူးငါ CDM ပတ်သက်ဒီកောက်ဟမ်ပြည်သူအတွက်ဘာပြည်သူအတွက်လဲဟမ်တေအောင်တိုက်မင်းတက်မတော်မင်းနိုင်ငံတက်မတော်တေအောင်တိုက်မင်းတို့ကြိုက်တလောက်ပတ်ဆက်စုကြိုက်တလောက်ပဲလေးတော့မနိုင်ဘူးသိလားလူဆိုတာအဖွဲ့အစည်းတစ်ခုကွာသွားနေတဲ့မူနဲ့လှုပ်ဆောင်ချက်ကတစ်ထက်တည်းကြနေရတယ်သိလားမင်းတို့ကဗျံလျားတွေငါလီးဘာရေးတော့ဘုံဟမ်ဘာရေးတော့လီးရေးတော့ဘုံလားဟမ်မင်းတို့တော့လှုပ်လိုက်တာမင်းတို့ရေးတော့ဘုံမင်းတို့တော့လှုပ်လိုက်တဲ့ရေးတော့ဘုံဘာအောင်မြင်ခဲ့လဲဟမ်ကောင်းဆောင်ကဆောက်ယူမင်းတို့ကောင်းဆောင်ကအဖွားကြီးကအာနာယူဟာလားဟမ်လူဆိုတော့ကွာသူ့ရဲ့အောက်ကရေချင်းကနေတက်လာတာသိရတယ်မင်းတို့ဖွားကြီးဘာရေချင်းနဲ့တက်လာလို့လဲသူများနိုင်ငံမှာနေသူများနိုင်ငံလင်ကိုယူပြီးတော့သူများနိုင်ငံရဲ့အိမ်မှာထမင်းချက်ဟင်းချက်အစ်မဲရှိတာသိလားသဘောပါလားသေချာမင်းတို့ဖွားကြီးရဲ့နောက်ကျောင်းကိုပြန်လေးလာအောင်ဟာလားဟောတက်ချုပ်ကြီးဟိုတက်ချုပ်ကြီးဟိုသွားပြီးတော့မရှင်နဲ့ဟာလားမင်းတို့ဖွားကြီးရဲ့အစင်းကတက်ချုပ်ကြီးရဲ့ခြေဖက်နဲ့မှကတ်နေတဲ့တဲမုံတော့တော့အစင်းမရှိဘူးသဘောပါလားဟုတ်လားဟိုကတက်ချုပ်ကြီးကသူကအောက်ခြေစင်းကနေတက်လာတာသူ့ရဲ့ယာတို့ကဖေးဖေးချင်းရောက်သွားမင်းတို့ဖွားကြီးလိုနိုင်ငံငွေဥစားနိုင်ငံတော်ရဲ့အကြံပေးဆိုရုပ်ဖက်ခနဲ့ရောက်သွားတာမဟုတ်ဘူးတက်ချုပ်ကြီးအပေါ်မှာတင်ထားတဲ့ပခုံးကြီးကအပွင့်ကြီးကသိလားသူ့ရေချင်းနဲ့တစ်စင်းနဲ့တက်သွားတာနားလေလားမင်းတို့ဖွားကြီးကသူများနိုင်ငံမှာပညာတွေတက်ပြီးသူများနိုင်ငံမှာမိုက်ကယ်အဲ့ဒီအိမ်မှာနောက်ဖွေးမိဖို့ကြောင့်မှထမင်းချက်ဟင်းချက်ဘဝအဲ့ဘဝတွေနိုင်ငံကိုရောက်လာပြီးမှဟာလားဖာတောင်းလေးတောင်းနဲ့ငါတို့နိုင်ငံကိုရောက်လာတာဟာလားရောက်လာပြီးမှဟာလားကောင်းစားပွဲဖတ်ဆိုပြီးနိုင်ငံတော်အတိုင်းအမြင်ခံဆိုပြီးရောက်သွားတာဟာလားဘယ်နိုင်ငံမှမရှိဘူးနိုင်ငံတော်အတိုင်းအမြင်ခံဆိုဘယ်နိုင်ငံမှမရှိဘူးသိလားဘလောက်ပဲပညာတွေတက်သူ့ရဲ့အရေးချင်းနဲ့သူ့ရဲ့လှုပ်ဆောင်ချက်နဲ့တက်တာပဲရှိတာသဘောပါသလားကိုမေကိုလိုးတွေဘာမှလည်းမသိဘူးငါလီးစောက်ရည်ချင်းမရှိအရည်ချင်းမရှိလို့အရည်ချင်းမရှိလို့မင်းတို့အဲ့လိုဖြစ်နေတာလမ်းမတွေရောက်နေတာကောင်းဆောင်ကအာနာယူအောက်ကကောင်းနေရလဲမရမေရာယူတွေဟာခြောက်သမ်းမှာတတိရှိရင်ငါလီးသူစော်ကိုစော်သမ်းမှာဟမ်ဘာမှမဆိုင်ရဲ့ဒီစစ်မှုတန်းအောင်နေတက်အောင်မင်းတို့နဲ့မင်းတို့တို့ကဘာလုပ်နိုင်လို့မှာဟာ6လောက်တစ်ဖက်လည်းမရှိဘူးကွာဟာအဲ့ဒါကအခြေမြင့်မရှိငါလီးဘိန်းစာဘိန်းစင်ဘိန်းနေစာပြီးတော့စိတ်ကြွစည်းတွေစာပြီးတော့မရိုင်းနေကြတာပြောပြရင်လည်းအောင်မင်းပြောပြရင်လည်းအောင်မင်းလုံအောင်မသိလားဘုန်းကြီးဘုန်းကြီးသူ့ကိုယ်သူသာသနာပြုတာဟာလားဘုန်းကြီးသူ့ကိုယ်သူသာသနာပြုတာဘုန်းကြီးစီလည်းတက်လို့တက်ဟမ်အကြောင်းဆရာမိုက်လည်းတက်လို့တက်ဟမ်အေးချမ်းသွားနေတိုင်းချင်းတဲ့ပြည်သူတွေလည်းတက်လို့တက်ဟာလားအေးမင်းတို့တက်တဲ့ထဲမှာငါတကူကဝင်ပြီးအုတ်ချုပ်ရည်မှုကြီးတက်တာငါတိတ်မပြောသေးဘူးသိလားအ
အကုန်လုံးကငါလေးဥစားအကုန်လုံးကတွေးစီးပြီးတော့ဥစားပေါ့နေရာလိုချင်တဲ့စိတ်မရှိဘူးတစ်ဖက်ကဒီလက်ငါးချောင်းကိုလည်းနေရာလိုချင်တဲ့စိတ်မရှိရဘူးအာနာလိုချင်တဲ့စိတ်မရှိရဘူးတကယ်စစ်မှန်တဲ့ကိုယ်နိုင်ငံကောင်းစားဖို့အတွက်ကိုပြည်သူလူအေးချမ်းဖို့စစ်မှန်တဲ့နိုင်ငံကိုချစ်တဲ့လူခက်ရှားရှားအခုချိန်မှာကဟာလာတကယ်လုံနေတကယ်ဟိုသာအပေါ်ကရေးလိုက်တယ်ကွာမင်းကြီးရဲ့စာဖောက်ကမမှန်ဘူးကွာနော်နိုင်ငံကကြာလီဟိုသာပေါ့ဟိုသာဟိုဂျာရီတူမီရိုက်ပုံစံမျိုးဖြစ်နေတာကိုသက်ကိုမိသားစုဘာမှမဖြစ်ရင်ကိုသက်ကိုသက်လည်းအနေမပြူကိုမိသားစုလည်းဘာမှမဖြစ်ဘူးဆိုပြီးတော့ဘာတိဘာသာနေတဲ့လူရဲ့တစုဟာလားအာတမတော်တောက်ကနေလှုပ်ရှားနေတဲ့ကောင်တစုဟာလားဟော900သားနဲ့ဖမ်းတယ်ဖမ်းပြီးပြန်လွတ်တယ်ငွေစားနေတဲ့ကောင်တစုကိုစိတ်ကိုစားကိုနိုင်ငံအတွက်ကိုတကယ်အကြမ်းဖက်တွေလုံနေတဲ့လူကတစုသိလားနိုင်ငံထဲမှာဂျယ်ကြီးကိုသူမရိုက်ရတာစဉ်းစားကြည့်လေနော်ဦးသားမြို့ပေါ်တက်ပြီးဒီဟောတက်မနေ့ကဆိုညဆိုဖြစ်သွားတဲ့ဟာဟာလားဒီဦးသားရေစကြိုးပခုတ်ကူမျိုးရေစကြိုးပေါ့နော်ရေစကြိုးဟာလားညောင်တော်အုပ်စုညောင်စည်းရော်မှာဖြစ်တဲ့ကိစ္စဟာလား PDF တွေကနော်လက်နက်တွေကလည်းတနက်တွေပြစ်ဖောက်ပြီးတော့ဟာလားအိမ်မှာရှိသမျှဟာအားလုံးငွေစုစုပေါင်း63သိန်း60 63သိန်းလား65သိန်းလားပါသွားတယ်အများကြီးအဲ့မှာဖြစ်နေတာအဲ့လိုဖြစ်နေတဲ့နေရာမှာတီတီမီမီနဲ့တီတီကြကြတကယ်ကိုနိုင်ငံကိုချစ်တဲ့နေရာမလို့ခြင်းဘူးအာဏာမလို့ခြင်းဘူးတကယ်ကိုကိုပြည်သူကိုချစ်တဲ့အေဂျင့်သွားနေထိုင်ခြင်းလှုပ်ဆိုင်ခြင်းတဲ့လူတွေစုစည်းမှသာလင်တို့တို့နိုင်ငံအေဂျင့်တော့မှာအခုကပြောရင်လည်းကျောက်ကလည်းဟိုသာနိုင်ငံနဲ့ညီအောင်မယ်သိလား